အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ Facebook မှာလူ100ခန့်လုံးသာတည်သောလုံဆောင်ချက်5ချက်အကြောင်းလေးဖြစ်ပါတယ်ကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့ဤပညာဆိုင်ရာ Tutorial Video လေးတွေကိုနေ့စဉ်တင်ဆက်ပေးနေတာအကြောင်းအမြဲတမ်းကြည့်ရှုနိုင်ရင် Channel လေးကို Subscribe လေးလုပ်ပေးထားကြပါဦးနော်ဟုတ်ကဲ့ပထမဆုံးအချက်လေးကတော့ကျွန်တော်တို့ Facebook မှာတငယ်ရင်းတွေကိုအတက်ကအမြင်ဆုံးနဲ့အလွယ်ကူဆုံးနည်းလမ်းလေးဖြစ်ပါတယ်တခါလေကြာရင်ကျွန်တော်တို့တငယ်ချင်းတွေအတက်ခါမှာအခက်အခဲတွေဖြစ်ရပါတယ်ဘယ်လိုမျိုးအခြေအနေမှာလဲဆိုတော့ကျွန်တော်တို့မတွေ့ရကြတဲ့တငယ်ချင်းတွေပြန်တွေ့ရတဲ့ခါကျွန်တော်တို့ Facebook တွေအပြန်အလှန်ပေးကြပါတယ်အဲ့ချိန်မှာသို့ပါဆိုတငယ်ချင်းကတင့်ကိုသူ့နာမည်ပေးပါလိမ့်မယ်သူ့နာမည်ကလူတော်တော်များများအသုံးပြုတဲ့နာမည်မျိုးပေါ့ထားပါတော့အောင်အောင်ဆိုတဲ့နာမည်မျိုးပေါ့အောင်အောင်တင်ရိုက်ရှာလိုက်ပါ Facebook မှာအများကြီးကြားလာပါလိမ့်မယ်ဒါဆိုတင်ဘူးအမ်လဲဆိုတာအချိန်လေးကြာနေပါလိမ့်မယ်ရှာတဲ့နည်းလေအဲ့ဒီနည်းလမ်းလေးကိုအလွယ်ကူဆုံးနဲ့အမြန်ဆုံးဖြစ်စေမယ့်နည်းလမ်းလေးကိုကျွန်တော်ပြောပြထားပါတယ်ကဲဆက်စပ်အောင်ဆုံးကျွန်တော်ဟိုတို့ Facebook application တွေကိုသွားပြပါဟုတ်ကဲ့ပြီးတော့ကျွန်တော်တို့ search box မှာကျွန်တော်တို့ QR code ကိုရိုက်ထည့်ပေးပါ QR code ပေါ့ QR code ကျွန်တော် QR code link နဲ့ရှာကြပါပါဒီနည်းလမ်းလေးကတော့သူတော်တော်များများမသိကြသေးပါဘူးဗျာကျွန်တော်ကျူဟာကုတ်ကိုကျွန်တော်နှိပ်လိုက်ပြီခင်ဗျပြီးဒီမှာအပေါ်ဆုံးကပေါ်လာတယ်ဗျ Facebook Shortcut ဆိုတဲ့အောက်မှာကျူဟာကုတ်ပေါ့အဲ့ကျူဟာကုတ်လေးကိုထပ်နှိပ်လိုက်ပါနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာဟိုဖြစ်လာပါပြီပေါ်လာပါပြီဒါစကန်နာပေါ့စကန်နာကတော့သင်တငယ်ချင်းပေါ့တငယ်ချင်းရဲ့ကျူဟာကုတ်ကိုသင်ဖတ်လိုက်ခြင်းအပြင်သင်အလွယ်တကူသူ့အပ်လို့ရပါတယ်ဒီကျူဘေးကကျူဟာကုတ်ဆိုတဲ့ဟာလေးကစကန်နာဘေးကကျူဟာကုတ်ကကျွန်တော်တို့ရဲ့ကိုယ်ပိုင်ကျူဟာကုတ်ပေါ့ဒါလေးကိုကျွန်တော်တို့ save ထားလို့လည်းရပါတယ်ဗျာကျွန်တော်တို့ရဲ့ timeline မှာလည်း share ထားလို့ရပါတယ်ဗျာဒီအားလေးကတော့တင်းတငယ်ချင်းအတင်းကို add ချင်တဲ့အခါမှာတင်းဒီ QR code လေးကိုပြလိုက်ရင်တင်းငယ်ချင်းအတင်းကို scan ဖတ်ပြီးတော့တင်းအကောင့်ကိုလွယ်ကူစွာ share လုပ်နိုင်ပါတယ်ခင်ဗျာဒါလေးကိုကျွန်တော် timeline မှာ share ပြီးတော့ save ထားလိုက်မယ်ဗျာကျွန်တော်တငယ်ချင်းတွေကြာရင်ပြလို့ရပါတယ်ခင်ဗျာအဲဆိုရင်ကျွန်တော်တို့တင်းငယ်ချင်း share တဲ့နည်းနဲ့အလွယ်ဆုံးနည်းကိုကျွန်တော်ပြောပြလို့ရပါတယ်ဗျာကဲဒါဆိုရင်ကျွန်တော်တစ်နံပါတ်တစ်လေးရနံပါတ်1လေးရတော့ဒါပါပဲခင်ဗျနံပါတ်2ကိုဆက်ကြည့်လိုက်ရအောင်ခင်ဗျဟုတ်ကဲ့ကျွန်တော်တစ်နံပါတ်2လေးကိုကျွန်တော်ဆက်လက်ပြောသွားပါမယ်ခင်ဗျတစ်နံပါတ်2လေးရတော့ကျွန်တော်တို့ Messenger မှာပေါ့ကျွန်တော်တို့ရဲ့အဲတင်ငယ်ချင်းတွေကိုပေါ့ဘယ်လိုနာမည်ပြောင်းလေးဘယ်လိုပေးမလဲပေါ့နာမည်အတူကောင်းလေးဘယ်လိုပေးမလဲပေါ့သူ့နာမည်အရှိတွေစာအဲ့နည်းလို့ကျွန်တော်ပြောပြသွားမှာပါကျွန်တော်ပထမဦးဆုံးကျွန်တော်တို့ရဲ့ Messenger application လေးကိုဝင်ပေးပါဟုတ်ကဲ့ပါဒီမှာကျွန်တော်တငယ်ချင်းတယောက်ယူလိုက်ပါမယ်သူ့နှိပ်လိုက်ပါနှိပ်ပြီးအပေါ်ဆုံးမှာပေါ့သူ့ရဲ့ profile လေးနဲ့ရှိရဗျပုံလေးရှိရဗျအဲ့ပုံလေးကိုနှိပ်ပြီးပါနှိပ်ပြီးွားရင်ကျွန်တော်တို့အမနံပါတ်3ခုမြောက်မှာ nickname ဆိုတာရှိရဗျ AA ဆိုပြီး nickname ဆိုတာရှိရဗျအဲ့လေးကိုနှစ်ချက်နှိပ်ပြီးပါတစ်ချက်လေးနှိပ်ပြီးပါအဲဒီမှာဆိုကျွန်တော်တို့ set nickname ဆိုတာတွေ့ရဗျအမကျွန်တော်နာမည်ကိုသူ့နာမည်ကိုကျွန်တော်ပြောင်းထားလို့ရပါတယ်ခင်ဗျသူ့နာမည်ကိုကျွန်တော်ပြောင်းလိုက်မယ်ဗျ EI ပေါ့ E ပေါ့အဲဒါဆိုပြောင်းသွားပါပြီကျွန်တော်နာမည်ကိုကြတော့အောင်ပေါ့အောင်လေးပေါ့စိတ်လိုက်ပါမယ်ဗျအဲဒါဆိုကျွန်တော်ပြောင်းသွားပါပြီဒါကတော့ကျွန်တော် Tick Number 2ရဲ့ Messenger Nickname ပြောင်းနိုင်နေလေးပါသူ့နာမည်လေးက E ဖြစ်သွားပါပြီဗျဟုတ်ကဲ့တော့ဒီမှာပြောထားပါတယ်ကျော်နန်းနေသူအောင်လေးဒါဆိုရင်တော့တင်းငယ်ချင်းတင်းတို့ရဲ့ခါမအောင်လေးဖြစ်နေပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဒါဆိုရင်ကျွန်တော် tick number 2ကတော့ဒါပါပဲခင်ဗျာကျွန်တော် tick number 3ကိုပဲဆက်သွားပါမယ်ဒါကလည်းဒီ messenger နဲ့ဆက်ဆက်နေရတဲ့အတွက်ကျွန်တော်ဒီ messenger account တွေပဲပြန်ဝင်ပြီးပါပြီးရင်ကျွန်တော်ကဒီ messenger မှာကျွန်တော်တို့ဒီဘက်တောင်ဆုံးမှာ emoji လေးကဒီလက်မလေးဖြစ်နေတယ်ဗျာလက်မလေးကကျွန်တော်တို့ဒါသူ့ရဲ့မူလစသုံးနေတာပါတဲ့ဟာလေးပေါ့ default ပေါ့ default version လေးပေါ့လက်မှားလေးပေါ့အဲ့လက်မှားလေးကိုကျွန်တော်တို့ပြောင်းချင်တယ်မှာကျွန်တော်တို့လိုချင်တဲ့ email ပေါ့ထားပါတော့ကျွန်တော်တို့အသေးပုံလေးပြောင်းချင်တယ်ဆိုအသေးပုံလေးကျွန်တော်တို့ဒီမှာအမြဲတမ်းပုံနေအောင်ဒီဘက်ညာဘက်အစုံဆုံးလေးမှာအဲ့တော့ပြောင်းနေလေးကျွန်တော်ပြောပြပါမယ်ခင်ဗျပြီးထုံးစံတန်းကျွန်တော်တို့ဒီဘက်က profile ရဲ့ပုံလေးကိုနှိပ်ပေးပါနှိပ်ပြီးပြီးပါဒီမှာ emote ဆိုတာရှိရဗျ emote ကိုကျွန်တော်တို့လက်မှားလေးကိုတစ်ချက်နှိပ်ပေးပါဒုတိယနေရာအဲဒီမှာကျွန်တော်တို့ထားချင်တဲ့ဟာလေးပြောင်းလို့ရပါတယ်ခင်ဗျကျွန်တော်ဒီမှာထားချင်တဲ့ဟာလေးပြောင်းလို့ရပါတယ်
ကျွန်တော်လက်ခုပ်တီးရပြီကျွန်တော်လက်မကျွန်တော်မှာလက်ဝါးထောင်းတာလေးကျွန်တော်မှာဖုန်းခေါ်တဲ့ပုံစံလေးကျွန်တော်ပြောင်းလိုက်မယ်ခင်ဗျအီမိုပုံစံလေးပြောင်းသွားပါပြီခင်ဗျအဲ့ဆိုရင်ကျွန်တော်ဘက်ကိုနှိပ်လိုက်မယ်အဲဒီမှာဆိုကျွန်တော်ပြောင်းလိုက်တဲ့ဟာလေးတွေ့ရပါတယ်ဒါလေးကိုနှိပ်လိုက်ပါအဲဟုတ်ကဲ့ပါဒါကတော့ကျွန်တော် tick number 3ဖြစ်ပါတယ်ခင်ဗျကျွန်တော် tick number 4စတင်ကြည့်ရှုလိုက်ရအောင်ဟုတ်ကဲ့ tip number 4လေးကတော့ကျွန်တော်တို့ Facebook account ကိုကျွန်တော်တို့ဒုစုံတစ်ယောက်ကဝင်သုံးနေတယ်လို့ကျွန်တော်တို့ထင်မိတယ်ဗျတန်လျာရှိမိတယ်အဲ့ဒီအချိန်မှာကျွန်တော်တို့ဝင်ထားတဲ့ account တွေပေါ့ကျွန်တော်ဖုန်းထဲကဝင်ထားတဲ့ကွန်ပျူတာထဲကဝင်ထားတဲ့ tablet ထဲကဝင်ထားတဲ့ account တွေအားလုံး log out လုပ်တဲ့နည်းလေးကျွန်တော်ပြောပြပါမယ်အဲ့ဒီနည်းလေးကိုလုပ်ပေးကြပါအဲ့လိုမျိုးတန်လျာရှိရဆိုရင်အဲ့လိုလုပ်ချင်ရပြီကျွန်တော်တို့ accountလုံးကျုံနိုင်ပါတယ်ခင်ဗျဟုတ်ကဲ့ပထမအောင်ကျွန်တော်တို့ Facebook account လေးကိုသွားမယ်ပြီးရင်အချောင်းလေး၃ချောင်းနှိပ်ပေးမယ်ပြီးရင်ကျွန်တော်တို့ setting and privacy ကိုတစ်ချက်နှိပ်ပေးပါပြီးရင် setting ထဲကိုဝင်ပေးပါပြီးရင်ကျွန်တော်တို့အောက်က security ဆိုတာတွေ့မယ်ဗျအဲ့ security အောက်မှာ security and login ဆိုတာကိုတွေ့လိမ့်မယ်ဗျအားလေးကိုတစ်ချက်နှိပ်ပေးပါအဲဒီမှာပြီးတော့တွေ့လိမ့်မယ်ဗျာကျွန်တော်တို့ where you are logged in ဆိုတာတွေ့လိမ့်မယ်ဗျာကျွန်တော်မှာ co နှိပ်ပေးပါ co နှိပ်ပေးလိုက်ရင်ကျွန်တော်ဝင်ထားတဲ့ device တွေပေါ့ကျွန်တော်ဝင်ထားတဲ့ history ကြားလာလိမ့်မယ်ဗျာကျွန်တော်ဘယ်ကဝင်ထားလဲဆိုတာလေဟုတ်ကဲ့ပြီးရင်ကျွန်တော်တို့ဒီအောက်ဆုံးက log out of all session ကိုနှိပ်ပေးပါပြီးရင်ကျွန်တော်တို့ဒီမှာ log out ကိုထပ်နှိပ်ပေးပါအဲဒါဆိုရင်တော့ကျွန်တော်တို့ဝင်ထားတဲ့ရှိရှိသမျှအဲ device တွေထဲကအကောင့်တွေအကုန်လုံး log out ဖြစ်သွားပါပြီခင်ဗျဆိုဒီနေ့ကိုလုံချင်းအဖြစ်ကျွန်တော်တို့အဲ Facebook account ကိုပို့ပြီးတော့လုံလုံချုံချုံသုံးနိုင်ပါတယ်ကျွန်တော်တို့တန်တရာတရားကိုဝင်သုံးနေဆိုတန်တရာရှိရင်အဲ့ဒီနေ့လေးလုံပေးပါခင်ဗျဟုတ်ကဲ့ကျွန်တော်တို့ဒါဆိုရင်နောက်ဆုံး tip number 5ကိုကျွန်တော်တို့သွားကြရအောင်ဟုတ်ကဲ့ tip number 5လေးကတော့ကျွန်တော်တို့ Facebook setting ရဲ့ဘာသာစကားကျွန်တော် English ဘာသာစကားကိုကျွန်တော်မြန်မာလိုပြောင်းတဲ့နည်းလေးဖြစ်ပါတယ်။ဟုတ်ကဲ့အဲ့လိုပြောင်းဖို့အတွက်ကျွန်တော်ပထမအဆုံးကျွန်တော်ရဲ့ browser လေးကိုသွားရောက်ပေးပါ။ browser ထဲမှာကျွန်တော်တို့ Facebook account တော့ log in ဝင်ပေးရမှာခင်ဗျာ။ကျွန်တော်တော့ဝင်ပြီးသားပါခင်ဗျာ။ဝင်ပြီးသားရင်ဒီနေရာကိုရောက်သွားပါလိမ့်မယ်။ပြီးရင်ကျွန်တော်တို့ဒီအပေါ်လေးမှာအချောင်းလေး၃ချောင်းတွေ့လိမ့်မယ်ခင်ဗျာ။အဲ့အချောင်းလေး၃ချောင်းကိုနှိပ်ပေးပါ။နှိပ်ပြီးသွားရင်ကျွန်တော်အောက်ကိုဆင်းပေးပါအခုကျွန်တော်ကြည့်ကြည့်ပါတော့အားလုံးအင်္ဂလိပ်လိုဖြစ်နေပါတယ်ဒီအပေါ်ဆုံးမှာ videos on watch more recent messenger group page some ဒါမျိုးလေးပေါ့အဲ့လိုဟာမျိုးလေးကိုကျွန်တော်မြန်မာလိုပြောင်းခြင်းပြောင်းခြင်းတာပါဘယ်လိုပြောင်းမလဲဆိုကျွန်တော်အောက်ဆင်းမယ်နော်ခဏအချောင်းလေးတော့နေပြီးအချိန်မှာအောက်ဆင်းမယ်ဆင်းမယ်ပြီးရင်ဒီ help and settings ဆိုတာတွေ့လိမ့်မယ်ဗျအဲ့မှာကျွန်တော် language ဆိုတာရှိတယ်ဗျအဲ့ language ကိုနှိပ်ပေးပါ။အဲဒီမှာအပေါ်ဆုံးမှာပဲကျွန်တော်တွေ့ပါတယ်မြန်မာဘာသာ Vami ဆိုတာရှိ။အားလေးနှိပ်ပေးလိုက်ပါခင်ဗျ။ဒါဆိုရင်ကျွန်တော်မြန်မာဘာသာပြောင်းသွားပါပြီ။ဒီမှာဆိုကြည့်ပါကျွန်တော်တို့ပပားတွေတွေးနေသလဲပေါ့။တပ်ပုံခံစားချက်လှုပ်ရှားမှုရောက်ရှိနေရမှတ်တမ်းတင်ရပေါ့။ငွေချင်းများကိုအမိတက်တွဲရင်ဟုတ်ကဲ့ကျွန်တော်ဒီ setting ထဲမှာခဏကျွန်တော်ဖတ်ထားတယ်။ Watch for ရှိ video များ letter law messenger ပေါ့အဖွဲ့များစာမျက်နှာများငွေချင်းများရှာရင်ဟုတ်ကဲ့ပြောင်းသွားပါပြီခင်ဗျဟုတ်အားလုံးပဲဒီ tip and trick ငါးချက်ကိုအားလုံးပဲတိုင်းနေတဲ့မယ်လို့ကျွန်တော်မျှော်လင့်ပါတယ်ပြီးရင်သိကျင်တာများရှိရင်လည်းကျွန်တော်တို့ရဲ့ comment box ထဲမှာမိထားလို့ရပါတယ်ခင်ဗျအဲကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲတိုင်းနေတဲ့မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုတိုင်းနေတဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားကြပါဦးเนาะကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရှင်လန်းကြပါသေးလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်။နောက်မှတွေ့ကြတာပေါ့။